ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖင်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ယောမောရစာခန်းကြီး9အပိုင်ငယ်19အကြောင်းမူကားတယောက်သောသူသည်နားမထောင်သောအဖင်လူများတို့သည်အပြစ်ရောက်သည်နီးတူတယောက်သောသူသည်နားထောင်သောအဖင်လူများတို့သည်ဖြောင့်မတ်ရာသို့ရောက်ရကြ၏ဒီတမချမ်းစာကတော့ဘာအကြောင်းရလဲဆိုရင်တော့တယောက်သောသူနားမထောင်သောအဖင်လူများတို့အပြစ်ရောက်တယ်ဆိုတာကအဲ့ဒီတယောက်သောသူကတော့အာဒံကိုပြောခြင်းဖြစ်ပါတယ်အာဒံကဖျားစကားကိုနားမထောင်တဲ့အတွက်ကြောင့်လောကလူသားအားလုံးဟာဘယ်ထဲကိုရောက်သွားလဲဆိုရင်တော့အပြစ်ထဲကိုရောက်သွားတယ်ဆိုတာတွေ့ရပါတယ်ကျွန်တော်တို့အပြစ်လုပ်သည်ဖြစ်စေမလုပ်သည်ဖြစ်စေအာဒံတယောက်ပြစ်မှားသောအဖြစ်နဲ့မပြစ်မှားတဲ့သူတွေကိုပင်အဲ့ဒီအပြစ်တရားကအဆိုးရတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဒါကြောင့်မို့အာဒံအဖြစ်လူသားအလုံးကအပြစ်သားဖြစ်သွားတယ်။သေခြင်းကိုရောက်တယ်။ဒီလိုပါပဲတဲ့တယောက်သောသူသည်နားထောင်သောအဖြစ်အဲ့ဒီတယောက်သောသူကတော့ဘုသူပြောတာလဲဆိုရင်တော့သခင်ယေရှုကိုပြောတာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားကခမည်းတော်ဘုရားရဲ့အလိုတော်ကိုဝန်ခံပြီးတော့နားထောင်ခြင်းအဖြစ်လူသားအလုံးရဲ့အပြစ်တွေလောကတိုင်းမှာအသေခံပေးတယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။ဒီသခင်ယေရှုခရစ်တော်ဘုရား၏အသေခံခြင်းကျွန်တော်အပြစ်တွေကိုယူသွားတယ်ဆိုတာကိုယုံကြည်လိုက်တာနဲ့လူအများတို့ကပဲရောက်လဲဆိုရင်တော့ဖြောက်မှတ်ရသူရောက်တယ်ဒီနေရာမှာအာဒံနဲ့သခင်ယေရှုနဲ့အကြောင်းကိုရေးထားပါတယ်အာဒံအားဖြင့်ကျွန်တို့ကအပြစ်သားဖြစ်တယ်အပြစ်ထဲကိုရောက်သွားတယ်ယေရှုခရစ်တော်အားဖြင့်ကျွန်တို့ကဖြောက်မှတ်ရသူရောက်သွားတယ်ဆိုတော့ကိုဖော်ပြပါတယ်ဒါကြောင့်မို့အာဒံ၌ကျွန်တော်တို့ရဲ့အခြေအနေကကောင်းတာပါတခုမှမရှိပါဘူးယေရှုခရစ်တော်၌ကျွန်တော်တို့ရဲ့ဖြစ်ခြင်းကတော့အားလုံးအကောင်းနေကြီးပဲဖြစ်သွားပါလေ။ဒါကြောင့်မို့သင်ဟာအာဒံ၌လားယေရှုခရစ်တော်၌လားဆိုတော့ကိုဒီနေ့နှုတ်ကပတ်တော်အပြင်ဆင်ခြင်ခွန်အားယူဖို့ဖြစ်ပါလေ။အာဒံ၌ဆိုတာကတော့အာဒံဆိုတဲ့ဒီအပြစ်လုပ်တဲ့လူကနေပြီးတော့ဆင်းသက်လာတဲ့လူသားအလုံးကမွေးရပါအပြစ်သားဖြစ်ပါလေ။အာဒံကအပြစ်ထဲမှာကြာဆုံးသွားတယ်။ဒါကြောင့်အာဒံကနေမွေးလာတဲ့သူတွေအလုံးကအပြစ်သားပါ။ဘာအပြစ်မှမလုပ်ရသေးခင်ကိုကအပြစ်သားဖြစ်နေတယ်။ဘာကြောင့်လဲဆိုတော့အပြစ်ရှိတဲ့ဖခင်ကြီးအာဒံကနေဆင်းသက်လာတော့ကြောင်းဖြစ်တယ်။ဒါကြောင့်မို့အပြစ်ရှိတဲ့သူတွေကတက်မလုံးမှာအပင်ငယ်ကိုတွားရမှာဖြစ်ပါတယ်။ပထမမွေးခြင်းမှာကျွန်တော်ကအာဒံ၌ဖြစ်ပါတယ်။အပြစ်သားဖြစ်တယ်။ဒါကြောင့်မို့ယေရှုကပြောတယ်ဒုတိယမွေးခြင်းခံဖို့လိုတယ်။ဒုတိယမွေးခြင်းဆိုတာကတော့ယေရှုခရစ်တော်ကိုယုံကြည်ခြင်းပဲဖြစ်ပါတယ်။ယေရှုခရစ်တော်၌ယေရှုခရစ်တော်ကိုယုံကြည်လိုက်တဲ့အခါမှာဖြောင့်မတ်သောသူဖျားသားဖြစ်ခွင့်ရသွားတယ်။အာဒံကြောင့်အလိုလျောက်အပြစ်မလုပ်ဘဲနဲ့အပြစ်သားဖြစ်တယ်လို့ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာလဲကျွန်တို့ရဲ့ကြိုးစားမှုကြောင့်မဟုတ်ဘဲနဲ့အလိုလျောက်ဖျားသားဖြစ်ခွင့်ရသွားတယ်။ယေရှုကိုယုံကြည်တဲ့အခါမှာကျွန်တို့ကဖျားသားကောင်းကင်သွားရမယ်ကောင်းကင်သားဖြစ်ခွင့်ရသွားတယ်ဆိုတော့တမန်ကျမ်းစာမှာတွေ့ရပါတယ်။နောက်တစ်ချက်ကတော့အာဒံကြောင့်ကျွန်တို့ကကြင်ကျင်းအမင်္ဂလာအောက်မှာရောက်ရှိခဲ့ပါတယ်။ကြောက်ရွံ့ခြင်းဝမ်းနည်းပူဆွေးခြင်းမျိုးရိုးစင်ဆက်ယောဂဝေဒနာများခံစားရခြင်းစင်ရဲခြင်းအမျိုးမျိုးကိုအာဒံအားဖြင့်ရရှိခဲ့ပါတယ်။ယေရှုခရစ်တော်ကိုယုံကြည်လိုက်တဲ့အခါမှာတော့ယေရှုခရစ်တော်၌အာဒံဇီကနေဆင်းသက်လာတဲ့ဒီကျင့်ခြင်းအမင်္ဂလာအားလုံးကိုယေရှုခရစ်တော်ကလက်ဝါးကတိုင်မှာကိုစားအသေခံပေးခြင်းအပြင်ဖယ်ရှားပေးလိုက်တဲ့အခါမှာကျင့်ခြင်းကနေကျွန်တော်ကလွတ်မြောက်ခွင့်ရပါတယ်။သင်ကယေရှုခရစ်တော်ကိုယုံကြည်တဲ့အချိန်အစပြီးတော့ကျင့်ခြင်းကနေလွတ်မြောက်သွားပြီးတော့ကောင်းကြီးမင်္ဂလာကိုခံစားရတဲ့သူဖြစ်ပြောင်းလဲသွားခဲ့ပါလေ။ကြောက်ရွံ့ခြင်းတွေ၊စိုးရိမ်ခြင်းတွေ၊ဝမ်းနည်းပူဆွေးခြင်းတွေ၊သင်ရဲ့မျိုးရိုးစင်ဆက်ကပါလာတဲ့အမင်္ဂလာတွေ၊ယောဂဝေဒနာတွေကသင်နဲ့မဆိုင်တော့ပါဘူး။စင်ရဲ့ခြင်းမျိုးမျိုးကိုလည်းသင်ကခံစရာမလိုတော့ပါဘူး။အဲ့ဒီလိုပြောလို့ခရိယန်တက်တာကချမ်းသာကြွယ်ဝပြီးတော့စီစဉ်တွေခံစားပြီးတော့ကောင်းကောင်းနေ၊ကောင်းကောင်းစား၊ဘာစင်ရဲ့ဒုက္ခမှမတွေ့ကြုံရတော့ဘဲနဲ့တတ်တောင်တတ်တာဘဝမျိုးပိုင်ဆိုင်သွားတယ်လို့မဆိုလိုပါဘူး။စင်ရဲ့ချင်းခံစရာမလိုတော့ဘူးဆိုတာကအာဒံကနေဆင်းသက်လာတဲ့အမင်္ဂလာနဲ့ဆိုင်တဲ့စင်ရဲ့ချင်းတွေခံစရာမလိုတော့ပါဘူး။ဒါပေမဲ့ဖခင်သားသမီးဖြစ်တဲ့အချိန်မှာယေရှုခရစ်ကိုယုံကြည်တဲ့အချိန်မှာယေရှုခရစ်တော်ကြောင့်အေဝံဂေလိတရားကြောင့်ဖခင်သခင်ရဲ့နိုင်ငံတော်ကြောင့်တွေ့ကြုံရမယ်မင်္ဂလာရှိတဲ့စင်ရဲ့ချင်းတော့ရှိပါလေ။အဲ့ဒီစင်ရဲ့ချင်းကတော့ဝမ်းနည်းစရာမကောင်းပါဘူး။ဝမ်းမြောက်စရာမင်္ဂလာရှိတဲ့စင်ရဲ့ချင်းဖြစ်ပါလေ။အာဒံကနေဆင်းသက်လာတဲ့ဆင်းရဲခြင်းကအမင်္ဂလာနဲ့ဆိုင်တော်ညာလေယေရှုခရစ်တော်အားဖြင့်ခံရတဲ့ဆင်းရဲခြင်းကတော့
မြင်္ဂလာနဲ့ဆိုင်တယ်။တချိန်ကောင်းကင်နိုင်ငံမှာဘုရားသခင်အသင်ကိုဆုလက်တတ်ဖို့ပြန်ပြီးတော့ပေးအပ်မှာဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်နေထိုင်တဲ့နေရာကကောင်းကင်နိုင်ငံမဟုတ်သေးဘူး။လောကဖြစ်တဲ့ကြောင့်လောကရန်တရားဆိုတဲ့ဒုက္ခဆင်းရဲခြင်းတွေကိုခံရမှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဒုက္ခဆင်းရဲခြင်းတွေကခရစ်တော်၌ရှိတဲ့ဘုရားသားသမီးတွေကိုတုံ့လောက်အောင်မလုပ်နိုင်ပါဘူး။ယေရှုခရစ်တော်ကိုအမိပြုခြင်းအပြင်ငြိမ်သက်ခြင်းရှိဖို့ဘုရားသခင်ကျွန်တော်ကိုပြင်ဆင်ပေးထားပြီးသားဖြစ်ပါတယ်။တတိယတစ်ချက်ကတော့အာဒံ၌ကျွန်တော်တို့ကဇာတိပဂတိလူဖြစ်တယ်။သခင်ယေရှုကပြောပါတယ်။ဇာတိပဂတိမွေးသောအရာကဇာတိပဂတိဖြစ်တယ်။ဒါကြောင့်ကျွန်တော်အမိဝမ်းထဲကနေမွေးလာတဲ့အချိန်မှာဇာတိပဂတိဖြစ်တယ်။အဲ့ဒီဇာတိပဂတိကနေထွက်လာတဲ့စိတ်သဘောတွေအကျင့်တွေကဘုရားရှိခိုးမှာတော့ပုတ်ပြတ်ခြင်းပဲ။ဘလောက်ပဲလူတွေမြင်မှာကောင်းနေပါစေ။ဘလောက်ပဲလူတွေမြင်မှာနှစ်သက်စရာဖြစ်ပါစေ။ဘုရားရှိခိုးမှာတော့ဇာတိကနေထွက်လာတဲ့အရာတွေအားလုံးကညစ်ညူးတဲ့လက်နီးစုပ်လိုပဲဖြစ်တယ်ဆိုတော့ကိုတွေ့ရပါတယ်။သခင်ယေရှုခရစ်တော်၌ကျွန်တို့ကတော့ဝိညာဉ်ပဂတိလူဖြစ်ခွင့်ရသွားတယ်။ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာသင်ဟာဝိညာဉ်ပဂတိလူဖြစ်သွားခဲ့တယ်။သင်ကြိုးစားလို့မဟုတ်ပါဘူး။ဝိညာဉ်ပဂတိလူဖြစ်ခွင့်ရသွားတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဝိညာဉ်ပဂတိလူဖြစ်ဆက်အသက်ရှင်နိုင်ဖို့ရန်အတွက်ကတော့နေ့စဉ်တန်ရှင်သောဝိညာဉ်တော်ကိုမိမိအသက်တာထဲမှာအုပ်ဆိုးခွင့်ပေးဖို့လိုအပ်ပါတယ်။နေ့ရက်စဉ်တိုင်းမှာဝိညာဉ်သဘောတွေမိမိရဲ့အသက်တာထဲမှာမိမိရဲ့အသက်ရှင်ခြင်းထဲမှာပေါ်ထွက်လာဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ကိုအုပ်ဆိုးခွင့်ပေးမှာပဲရမှာဖြစ်ပါတယ်။ကျောင်းနံပါတ်4အချက်ကတော့အာဒံ၌ကျွန်တော်တို့ကကျွံတဘာဝပါလာပါတယ်။စာတန်ရဲ့ချုံတော်မှုတစ်ခုခုမှာကျွံခံနေရပါတယ်။မူရစေဝါရဲ့ကျွံတမမှုရဲ့ကျွန်းငွေကြီးရဲ့ကျွန်းလောကရဲ့အောင်မြင်ကြော်ကြားမှုတွေနောက်လိုက်တဲ့ကျွန်းဖြစ်နေပါတယ်ယေရှုခရစ်တော်ကိုယုံကြည်တဲ့အချိန်မှာတော့အဲ့ဒီချုံနောက်မှုအမျိုးမျိုးကနေလွတ်မြောက်ခြင်းခွင့်ကိုရပါတယ်စာတန်ရဲ့ချုံနောက်မှုတွေအသွေးသားရဲ့ချုံနောက်မှုတွေဒီလောကကြီးရဲ့ချုံနောက်မှုကနေပြီးတော့ကျွန်တော်တို့ကလွတ်မြောက်သွားပါတယ်ယေရှုခရစ်အားဖြင့်လွတ်မြောက်ခြင်းခွင့်ကိုရပြီးတော့လေသင်ကိုယ်တိုင်ပြန်ပြီးတော့အဲ့ဒီချုံနောက်မှုကိုမခံမိပါစေနဲ့တခါတည်းမှာစာတန်ကလှည့်ပြပါတယ်မလွတ်မြောက်သောသူအဖြစ်ပြန်ချုံတော်ခံရပါတယ်ခရစ်တော်၌လွတ်မြောက်ခြင်းအခွင့်ကိုရပြီးသူဖြစ်တော်လဲမိမိကိုယ်ကိုလွတ်မြောက်သောသူဖြစ်မယုံကြည်မဝင်ခံနိုင်ဘဲနဲ့တခုခုမှချုံတော်ခံရတဲ့သူပဲလို့ယုံကြည်နေသူကတော့သင်အမှန်တကယ်မလွတ်မြောက်ပဲရှိနေတတ်ပါတယ်ဒါကြောင့်မို့ချစ်တော်ညီကိုမတော်မရောက်စီတိုင်းခရစ်တော်၌သင်ရဲ့ဖြစ်ခြင်းကိုသင်သိပါကသင်ဟာအမှန်တကယ်လွတ်မြောက်မှာဖြစ်ပါတယ်သင်ဟာအာရဏ၌အဖြစ်သားငရဲသွားမယ်လို့ဖြစ်ပါတယ်ခရစ်တော်၌တော့သင်ဟာဖျားသားကောင်းဝင်သွားမယ်သူဖြစ်ပါတယ်အာရန်၌သင်ဟာချိန်ကြီးခံရတဲ့သူဖြစ်တယ်။ခရစ်တော်၌သင်ဟာကောင်းကြီးခံရတဲ့သူဖြစ်တယ်။အာရန်၌သင်ဟာဇာတိပဂတိလူအဖြစ်မွေးလာတယ်။ခရစ်တော်ယုံတဲ့အခါမှာတော့ဝိညာဉ်ပဂတိလူဖြစ်ခွင့်ရတယ်။အာရန်၌သင်ဟာချုံနှောင်ခြင်းကိုခံရတဲ့ကျွံတဘာဝရှိတဲ့လူဖြစ်ပါတယ်။ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာတော့အဲ့ဒီချုံနှောင်ခြင်းတွေကနေလွတ်မြောက်လာတဲ့ဖျားသားတဘာဝရှိသွားတဲ့လူဖြစ်သွားတယ်။ဒါကြောင့်မို့ခရစ်ယာန်အသက်တာဆိုတာကအတင်းအဓမ္မကြိုးစားပြီးတော့အကျင့်ကြံအသက်ရှင်ရတဲ့အသက်တာမျိုးမဟုတ်ပါဘူး။အဲ့ဒီလိုပြောလို့ဘာအချင်းမှကျင့်စရာမလိုတော့ဘူးလို့မဆိုလိုပါဘူး။ကောင်းတဲ့အချင်းကောင်းတဲ့အသက်တာနဲ့အသက်ရှင်ဖို့ဘုရားသခင်လိုတော်ရှိပါတယ်။အဲ့ဒီလိုအသက်ရှင်ကျင့်ကြံနိုင်ဖို့အတွက်လည်းယေရှုခရစ်တော်ဘုရားကလှုပ်ပေးပြီးသားဖြစ်ပါတယ်။ဒီနေ့ခရစ်ယာန်အသက်တာဆိုတာကယေရှုခရစ်တော်လှုပ်ပေးခြင်းအားဖြင့်မိမိမှာဖြစ်နေတာကိုယုံကြည်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ကယေရှုခရစ်တော်ကိုယုံကြည်တဲ့အချိန်အစပြီးတော့အာဒံ၌မရှိတော့ပါဘူး။ခရစ်တော်၌ရောက်ရှိသွားတယ်။ကောင်းကြီးခံရတဲ့သူဖြစ်သွားတယ်။ယေရှုခရစ်တော်လှုပ်ပေးခြင်းအပြင်ရရှိသောမိမိဖြစ်ခြင်းကိုအမှန်တကယ်သိမြင်ယုံကြည်ခြင်းအပြင်အောင်မြင်သောခရစ်ယာန်အသက်တာနဲ့အသက်ရှင်နိုင်မိကြောင်းဝေငှလိုက်ပါရစေ။အားလုံးပေါ်ဖျားရှင်ကောင်းကြီးပေးပါစေ။